ုံစင်းလုံးကြဆင်းရေးအတွက်အဓိကကတော့ကျွန်တော်စီးပွားရေးဖွံ့ဖြိုးလာဖို့ပါစီးပွားရေးဖွံ့ဖြိုးဖို့ဆိုရင်ကျွန်တော်အနောက်နိုင်ငံတွေကစီးပွားရေးပိတ်ဆို့ဖို့လုပ်နေတယ်เนาะဒီလုပ်ငန်းကြီးတွေဝင်မလာဘူးဒီခါမှာကျွန်တော်တို့နိုင်ငံရဲ့အခြေအနေကိုနားလဲတယ်ကျွန်တော်အရှေ့တိုင်းကမိတ်ဆွေနိုင်ငံတွေကနေရင်းနှီးတွေဝင်လာအောင်ကျွန်တော်တို့နော်ခေါင်းဆောင်တွေသွားပြီးစူးစမ်းခဲ့တာရှိပါတယ်နောက်ပြီးလုပ်ငန်းငယ်လေးတွေဖြစ်တဲ့အသေးစားနဲ့အလားစားနော်စီးပွားရေးလုပ်ငန်းတွေအောင်မြင်ဖို့အတွက်ကျွန်တော်လုပ်ခဲ့တာတွေရှိပါတယ်နော်ကုမ္ပဏီဥပဒေတွေပြင်တာနောက်ပြီးရင်းနှီးမြှုပ်နှံမှုဥပဒေတွေပြင်တာဒါတွေကိုလည်းကျွန်တော်လုပ်နေပါတယ်အဲ့တော့ကျွန်တော်တို့အချိန်ရလာတာနဲ့အမြပြည်သူများဒီအကြောင်းလေးအကျိုးကျေးဇူးကိုခံစားဟိုကျွန်တော်တို့ကဒီဟာဒီလမ်းကြောင်းမှာဆင်ဆက်မပြတ်ကျွန်တော်လှုပ်ဆောင်နေပါတယ်နော်နိုင်ငံသားကျွန်တော်တို့နိုင်ငံရေးအကဲဖြတ်တည်ဆိုရင်ကျွန်တော်တို့ဒီမြူတာဒီမိုကရေစီအဖွဲ့ချုပ်ကဖွဲ့စည်းပုံပြင်ဆင်ရေးကိုဆွန့်လွှတ်ခြင်းမရှိဘူးဒါကြောင့်လဲတပ်မတော်ကိုအမျိုးသားပြန်လည်တည်ညံ့ရေးဆိုပြီးတော့အများကြီးကိုနော်လိုက်လျောပြီးတော့ဆက်ဆံနေတယ်ဆိုပြီးတော့အဲ့ဒီလိုတော့မှဆက်ဆွဲတာရှိပါတယ်တပ်မတော်ရဲ့ပါဝင်မှုဟာအင်မတန်ကိုအရေးကြီးပါတယ်အဲ့တော့တပ်မတော်ဟာသဘောပေါက်လာအောင်ကျွန်တော်တို့စီယုံပြီးလုပ်နေတာဒါ2008ဖွဲ့စည်းပုံပြင်ဆင်ရေးအတွက်အရေးကြီးဆုံးလုပ်ငန်းကိုကျွန်တော်ဆက်စပ်မပြလုပ်နေတာသာကဝေးဦးစီးချုပ်ကိုယ်တိုင်ပြောခဲ့တဲ့ဂရီစကားရှိပါတယ်2020မှာကျွန်တော်တို့ငြိမ်းချမ်းရေးကိုကျွန်တော်ပြည်သူတွေလက်အရအပ်ပါမယ်လို့စကားရှိပါတယ်ငြိမ်းချမ်းရေးအပ်နိုင်ပြီဆိုရင်2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအရတခါလေးပါလာမှာပါ